အားလုံးပဲမင်္ဂလာပါရှင် Yuki Comic Channel လေးကနေကြိုဆိုလိုက်ပါတယ်ဒီနေ့ Yuki တင်ဆက်ပေးမှာတော့တောင်ရှိပန်းကလေးမီယာပဲဖြစ်ပါတယ် Yuki ရဲ့ Channel လေးကို Like နဲ့ Subscribe နှိပ်ပြီးတော့အားပေးနားဆင်ပေးကြပါအောင်ရှင်တခါတော့ငါပေါ့ကွယ်တောင်နေပတ်လဲဝေးရင်ထားတဲ့မျိုးလေးတစ်မျိုးရှိတာပေါ့အဲ့ဒီမျိုးလေးရဲ့အစုံမှာဟေမာလို့အမည်ရတဲ့ပန်းဥယျာဉ်ကလေးရှိတဲ့မိုးများတဲ့ဒေသဖြစ်လို့တစ်ပင်ပန်းမင်းနေစုံလင်းပေါ်ကျဲဝါပြီးတည့်ရစိမ့်ပုံလေးကတော့ထူးခြားတဲ့ကွယ်ဟေမာဥယျာဉ်ထဲမှာယာသီလိုက်ပွင့်တဲ့ပန်းတွေကလည်းတစ်နှစ်လုံးမပြတ်ပါဘူးတိတ်ကူတာရတဲ့တမနမပေါ့ဥယျာဉ်ထဲကမနှင်းစီဟာစိတ်ပျော်လို့တချင်းလေးကြီးပြီးကခုန်နေတဲ့ကွယ်ရုပ်တရက်သူ့ခန္ဓာကိုယ်ရားကြီးဖြစ်လာလို့ငုံကြည့်လိုက်တဲ့အခါမှာတော့သူ့အပေါ်ကိုတရွာတက်လာတဲ့ပေါက်ဖမလေးတစ်ကောင်ကိုတွေ့လိုက်ရတယ်ဟေးခြေတော်တူတူမျက်စိပိတ်ကမလာမပါနဲ့ဒါကဘသူတော့နောက်ကိုတော့ချစ်ချင်းစမ်းကျမနာမည်မီယာလို့ခေါ်ပါတယ်ရှင်ကျမကိုလက်ခံပေးပါအမရဲ့ဒုက္ခမပေးပဲငြင်းငြင်းလေးနေပါမယ်စိတ်တူနေတဲ့မနှင်းစီကိုပေါက်ဖမလေးမီယာကပြောလိုက်ပါတယ်ဒါပေမဲ့မနှင်းစီကတော့မရပါဘူးတခါတည်းခန္ဓာကိုယ်ကိုလှုပ်ရမ်းချလိုက်တာပေါ့တနာစရာမီယာလေးလဲအပင်ပေါ်ကနေဒလိခောက်ခွေချသွားတော့တာပေါ့တနာစရာမီယာလေးဟာစပယ်ပင်နဲ့ရွလာပင်လို့စီလဲသွားပါသေးတယ်မရပါဘူးသူတို့ကလည်းသူတို့ရဲ့လှပတဲ့အရွက်ဒီမှာဘောက်ဖမလေးရှိမှမကြိုက်ကြပါဘူးဒီချိန်မှာပဲမီယာနာတဲ့ဇီဆိုတဲ့တိုးဖွားဖွားအတန်တစ်ခုကိုကြားလိုက်ရပါတယ်ဆန်ရှင်ကတော့ပြားလေးဖိုးလုံးပါပဲဖိုးလုံးကပြောတယ်မီယာဟာသဘောမပတ်ဝန်းကျင်ကိုအကျိုးပြုနိုင်တဲ့သူပဲတဲ့ဒါကိုမသိကြလို့ပါဒါကိုနားလေတဲ့သူရှိတယ်အဲ့ဒီကိုမီယာကိုခေါ်သွားမယ်တဲ့ဖိုးလုံးကတစီစီနဲ့ပြန်နေပြီမဲ့မီယာလေးကတော့ဖြည်းဖြည်းပဲလိုက်ရတာပေါ့တောင်ကုန်းတွေလည်းတက်ရတယ်တခါအစာရှားတဲ့ငှက်တင်ကြီးလည်းပြေးပုံးရပြန်ပါတယ်မီယာလေးဟာဖိုးလုံးကိုကြီးနဲ့ရှင်းပြောင်းတွေကိုလည်းဖြတ်ချရသေးတယ်ဒီလိုနဲ့ဖိုးလုံးနဲ့မီယာတို့ပြင်းပြင်းမန်းလာလိုက်ကြတာညနေဆောင်ရောက်တော့မှအရွက်တွေဖဖအုံနေတဲ့ခေါင်းရမ်းမင်းကြီးစီရောက်တော့တယ်မီယာလေးကတော့သူ့ကိုဒီမင်းကြီးကလက်ခံပါမလားလို့စိတ်ပူနေရသေးတယ်လေဒါပေမဲ့ခေါင်းရမ်းဖဖကြီးဟာမီယာတို့ကိုကြိုးဆိုပါရဲ့မီယာကြီးသမီးတို့ဘဝဖိဖိအကုန်လုံးဟာဖဖတို့ရဲ့မိတ်ဆွေတွေပေါ့ဖဖတို့ဆိုတာတစ်ပင်တရဒီအထွတ်အကောင်ဆုံးအကျိုးပြုသူတွေပါပဲကွယ်ဒီမှာသမီးလေးစိတ်ထိုက်နာခုနိုင်ပါတယ်ခီးပန်းလာတာရောစိတ်ချလက်ချဖြစ်သွားတာရောနဲ့မီယာလေးကတော့ဖဖခေါင်းရမ်းမင်းကြီးရဲ့အရွက်တွေကိုချုံပြီးအိတ်လိုက်တာရက်တော်ကြမှနိုးတော့တယ်နိုးချင်းသူ့ကိုပြုံးကြည့်နေတဲ့ဖဖခေါင်းရမ်းနဲ့ဖိုးလုံးကိုမြင်လိုက်ရတယ်ဘာလို့ပါလဲသမီးကအလုံးလှပတဲ့လိပ်ပြလေးဖြစ်လာပြီလေသမီးကိုသူ့မှညင်တော့မှမဟုတ်ဘူးကဲပန်းဝင်နဲ့ပြန်တန်းကြည့်ပါဦးအဲ့ဒီတော့မှမီယာလေးဟာသူ့ကိုသူငုံကြည့်လိုက်မိတယ်ခုဆိုမီယာကတိတ်လာတဲ့လိပ်ပြလေးဖြစ်လာပြီလေလိပ်ပြလေးဘွားနဲ့ပန်းဝမှုနဲ့ကူပေးနေတဲ့မီယာကိုမနှင်းစီတို့ကလည်းတောင်းပန်ကြပါတယ်မီယာတို့ရဲ့တန်မိုးကိုမသိခဲ့ကြသူတွေမို့လားမီယာကတော့ပန်းဥညင်ထဲမှာပျော်ကြီးပြန်တန်းရင်ပန်းကလေးတွေအပင်လေးတွေအတွက်အမြဲရှိနေတော့တာပေါ့ကဲကလေးတို့တွေလည်းဘောက်ဖတ်တူကိုတွေ့တဲ့အခါအားပေးမှုမမေ့နဲ့နော်ကဲဗီဒီယိုလေးကိုအဆုံးထိကြည့်ပြီးသွားပြီဆိုတော့ကလေးတို့မေးခွန်းလေးနည်းနည်းမေးမယ်နော်မီယာကိုတချို့ပန်းလေးတွေကဘာလို့လက်မခံကြတာလဲတ
သားတို့သမီးတို့မှာရောပြားလေးဖိုးလုံးတို့ကိုကြီးတက်တဲ့တငယ်ချင်းတွေရှိလားသူတို့ရဲ့ပြုမှုတွေစိတ်ထားတွေရောဘာတွေဖြစ်မလဲဖွားခေါင်ရဲ့မိတီကရောမိယာကိုဘာလို့လက်ခံတာလဲနောက်ဆုံးမှာမိယာလေးဟာလှလဲလှလောကအတွက်လည်းအသုံးဝင်တဲ့လိပ်ပြားလေးဖြစ်ပြောင်းလဲသွားခဲ့တယ်နော်ခလေးတို့ရေဒီဖြစ်စဉ်ကနေကိုယ့်အတွက်ဘာတွေများလေ့လာသိနိုင်ပါသလဲခလေးတို့အထင်ရမယ်ဆိုရင်ဒီမေးခွန်းတွေရဲ့အဖြေကိုကိုမမဖြေပေးခဲ့ပါအောင်နော်အခုလိုမျိုးပုံမြင်လေးတွေကိုကြိုက်နေတတ်တယ်ဆိုရင် Yuki ရဲ့ channel လေးကို like and subscribe နှိပ်သွားခဲ့ကြပါအောင်နော်အဆုံးထိကြည့်ရှုပေးခဲ့ကြတဲ့အတွက်ပရိသတ်များအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်